အားလုံးပဲမင်္ဂလာပါဗျ Telegram ထဲမှာပဲရှိတယ်ပေါ့နော်ကျွန်တော်တို့တွေ Telegram mini game လေးတွေဆော့ပြီးတော့ပေါ့နော်ပတ်စံရှာလို့ရတဲ့အကြောင်းလေးကိုကျွန်တော်ဒီနေ့ပြောပြပေးသွားမှာဖြစ်တယ်ပေါ့နော်ကျွန်တော်တို့တွေပေါ့နော် internet လည်းသုံးရင်းပေါ့နော်ပတ်စံရှာခြင်းနဲ့ဆိုရင်တော့ပေါ့နော်အခုကျွန်တော်ပြောပြပေးသွားမယ် Telegram mini game လေးကိုဆော့ကြည့်ပါပတ်စံတကယ်ထုတ်လို့ရတဲ့ game လေးလည်းဖြစ်ပါတယ်ပေါ့နော်အခုဗီဒီယိုလေးထဲမှာကတော့ပေါ့နော်ပတ်စံဘယ်လိုရအောင်ဆော့လဲဆိုတာနဲ့ပေါ့နော်ဂိမ်းထဲကနေရလာတဲ့ပတ်စံလေးတွေကိုကေပေးဝေပေးကိုအသုံးပြုပြီးတော့เนาะဘလို့ပြန်ထုတ်မယ်ဆိုတာလေးကိုကျွန်တော်အသေးစိတ်လေးပြောပြပေးသွားမှာဖြစ်လို့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြပါခင်ဗျာကျွန်တော် YouTube channel လေးကိုလည်းပေါ့နော် subscribe မလုပ်ရသေးလို့ရှိရင်လည်းပေါ့နော် subscribe လေးလုပ်ခဲ့ပြီးတော့ပေါ့နော်ဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးခဲ့ကြပါအောင်ခင်ဗျာဗရာသားတို့အနေနဲ့ပေါ့နော်ဒီကောင်လေးတွေကနေပြီးတော့ပတ်စံရှာဖို့အတွက်ဆိုလို့ရှိရင်တော့ပေါ့နော်ဒီကောင်လေးကိုကျွန်တော်ရဲ့ comment မှာပေါ့နော်ဒီကောင်လေးရဲ့ link ကိုရှာပေးထားတယ်ပေါ့နော်အဲဒီ link ကနေတစ်ဆင့်ပေါ့နော် brother တို့အနေနဲ့နှိပ်လိုက်မယ်ဆိုလို့ရှိရင် brother တို့ရဲ့ Telegram account ထဲကိုရောက်ရှိသွားပြီးတော့ပေါ့နော်လိုနေရာလေးကိုရောက်ရှိသွားမှာဖြစ်တယ်ပေါ့နော်လိုနေရာလို့ရောက်ရှိသွားပြီဆိုလို့ရှိရင်တော့ပေါ့နော် brother တို့အနေနဲ့ဒီနေရာမှာသူကဒီ game လေးတွေကိုစစဝင်ခြင်းပေါ့နော် 0.50 တွန်ကို free ပေးထားတယ်ပေါ့နော်အဲ့ဒီတွန် free ပေးထားတဲ့နေရာမှာ brother တို့ကအဲ့ဒီကောင်ကိုဘယ်လိုလုပ်ရမလဲဆိုလို့ရှိရင်တော့ပေါ့နော်သူတို့ free ပေးထားတဲ့ 0.50 တွန်ကိုပေါ့နော် brother တို့ကဒီနေရာမှာဘဲဝယ်ပေးရမှာဖြစ်တယ်ပေါ့နော်ဒီနေရာလေးမှာဒီမဲ့ပေါ့နော် higher ဆိုတဲ့နေရာလေးမှာကျွန်တော်တို့တွေအဲ့ဒီတွန်နဲ့ပေါ့နော်သူတို့ free ပေးထားတဲ့ 0.50 တွန်နဲ့ပေါ့နော်ကျွန်တော်တို့တွေဘဲတစ်ကောင်ဝယ်လိုက်မယ်ပေါ့နော် okay ဒါဆိုလို့ရှိရင်ကျွန်တော်တို့တွေဘဲတစ်ကောင်အောင်မြင်တော့ဝယ်လိုက်ပြီပေါ့နော်ဒီကောင်လေးရဆိုလို့ရှိရင်တော့ပေါ့နော်ကျွန်တော်တို့တဖြည်းဖြည်းနဲ့သူဘဲဥလေးတွေပေါ့နော်တဖြည်းဖြည်းနဲ့သူကရှာပေးမှဖြစ်တယ်ပေါ့နော်အဲ့ဒီဘဲဥလေးတွေကမှတစ်ဆင့်ပေါ့နော်ကျွန်တော်တို့တွေတွန်ကွာရင်ရမယ်ပေါ့နော်တွန်ကွာရမှတစ်ဆင့် brother တို့အနေနဲ့ပေါ့နော်တွန် wallet address ကိုထည့်ပြီးတော့ပေါ့နော်ဒီနေရာမှာဒေါ်လာလေးတွေထုတ်လို့ရမှာဖြစ်တယ်ပေါ့နော် brother တို့အနေနဲ့ပေါ့နော်ဒီထက်ကရလာတဲ့ပေါ့နော်ကျွန်တော်တို့တွေ mining လုပ်ပြီးတော့ပေါ့နော်ရလာတဲ့ဘဲဥလေးတွေကိုပေါ့နော် brother တို့အနေနဲ့ဒီနေရာမှာထွန်ကွိုင်ဖြစ်ပြန်ပြောင်းအောင်မှာဖြစ်တယ်ပေါ့နော်ထွန်ကွိုင်ဖြစ် brother တို့အနေနဲ့ပြန်ပြောင်းမယ်ဆိုလို့ရှိရင်တော့ပေါ့နော်ကျွန်တော်တို့ဒီဘေးနားလေးက exchange ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်လိုက်မယ်ပေါ့နော် okay ဒါဆိုလို့ရှိရင် brother တို့အနေနဲ့ဒီနေရာလေးကိုရောက်ရှိလာမှာဖြစ်တယ်ပေါ့နော်ဒီနေရာလေးမှာဆိုလို့ရှိရင် brother တို့အနေနဲ့ပေါ့နော် brother တို့ကဆွမ်းအောင်က mining လုပ်တဲ့နေရာမှာဘဲဥလေးတွေရလာမယ်ပေါ့နော်အဲ့ဒီရလာတဲ့ဘဲဥလေးတွေကို brother တို့အနေနဲ့ဒီနေရာမှာထွန်ကွိုင်အနေနဲ့ brother တို့အနေနဲ့ပေါ့နော်လဲလို့ရရှိမှာဖြစ်တယ်ပေါ့နော်ဘဲဥအလုံး1000ကိုပေါ့နော် brother တို့အနေနဲ့1 tron ရရှိမှာဖြစ်တယ်ပေါ့နော်နေရာမှာ brother တို့အနေနဲ့ရရှိလာတဲ့ကြက်ဥလေးတွေကိုပေါ့နော် brother တို့အနေနဲ့ဒီနေရာမှာသူက2နေရာပေါ့2ခုပေါ့နော် brother တို့အနေနဲ့ထုတ်လို့ရမှာဖြစ်တယ်ပေါ့နော်ဒီနေရာမှာ brother တို့အနေနဲ့ဘယ်လိုထုတ်ရမလဲဆိုရင်ကျွန်တော်ကတော့ဒီနေရာမှာအကြံပေးနေတာပေါ့နော် withdraw a ပဲနဲ့ပဲ brother တို့ကိုကျွန်တော်ထုတ်ဖို့အကြံပေးတယ်ပေါ့နော် brother တို့အနေနဲ့ပေါ့နော်ဒီဘက်က gain balance ဆိုတဲ့နေရာနဲ့ထုတ်လိုက်မယ်ဆိုလို့ရှိရင်တော့ပေါ့နော် brother တို့အနေနဲ့သူကဒီနေရာမှာ brother တို့ရရှိလာတဲ့ tron ကိုပေါ့နော် brother တို့ကထုတ်လို့မရဘဲနဲ့ပေါ့နော် brother တို့အနေနဲ့ဒီ game ထဲမှာပဲပေါ့နော် brother တို့နဲ့ဘဲဝယ်လို့ရတဲ့နေရာမှာပဲအသုံးပြုလို့ရမှာဖြစ်တယ်ပေါ့နော်တကယ်လို့ဒါ brother တို့အနေနဲ့ withdraw a ပဲနဲ့ဒါထုတ်မယ်ဆိုလို့ရှိရင်တော့ပေါ့နော် brother တို့ရဲ့တွန် wallet address ကိုထည့်ပြီးတော့ပေါ့နော် brother တို့အနေနဲ့ဒီနေရာမှာထုတ်လို့ရရှိမှာဖြစ်တယ်ပေါ့နော်ပြီးရင်တော့ပေါ့နော် brother တို့အနေနဲ့ဒီဘေးနားလေးက wallet ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်လိုက်မယ်ပေါ့နော် okay ဒါဆိုလို့ရှိရင် brother တို့အနေနဲ့ဒီ Dead Empire game တွေကနေရရှိလာတဲ့ပေါ့နော်တွန်ကွိုင်လေးတွေကိုပေါ့နော် brother တို့အနေနဲ့ဒီနေရာမှာလာရောက်ထုတ်ယူလို့ရမှာဖြစ်တယ်ပေါ့နော်ဒီနေရာမှာထုတ်မယ်ဆိုလို့ရှိရင်တော့ပေါ့နော် brother တို့အနေနဲ့ဒီဘေးဘက်ကပေါ့နော် withdraw ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်လိုက်မယ်ပေါ့နော် okay ဒါဆိုလို့ရှိရင် brother တို့အနေနဲ့အခုလိုစာမျက်နှာလေးကြာလာမှာဖြစ်တယ်ပေါ့နော်အခုလိုစာမျက်နှာလေးကြာလာပြီဆိုလို့ရှိရင် brother တို့အနေနဲ့ပေါ့နော်ဒီနေရာမှာ brother တို့အနေနဲ့ပေါ့နော်သူက 0.75 တွန်ကနေစပြီးတော့ပေါ့နော် brother တို့အနေနဲ့ဒီနေရာမှာ free ထုတ်ယူလို့ရရှိမှာဖြစ်တယ်ပေါ့နော် brother တို့အနေနဲ့ဒီနေရာမှာပေါ့နော် 0.50 တွန်ပြည့်သွားပြီဆိုလို့ရှိရင် brother တို့အနေနဲ့ပေါ့နော်တွန် wallet address ကို brother တို့အနေနဲ့ဒီ quad လေးထဲမှာထည့်လိုက်မယ်ဆိုလို့ရှိရင်ပြီးရင်ကျွန်တော်တို့တွေ withdraw ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်တော့ပေါ့နော် brother တို့အနေနဲ့ brother တို့ရဲ့တွန် wallet address ထဲကိုပေါ့နော်တွန် coin တွေ free ရောက်ရှိလာမှာဖြစ်တယ်ပေါ့နော်ဒီနေရာမှာကျွန်တော်တို့ပြောချင်တာပေါ့နော် brother တို့အနေနဲ့တွန် wallet address မရှိဘူးဆိုလို့ရှိရင်တော့ပေါ့နော်ကျွန်တော်တွန် wallet address ကို brother တို့ကို free ငါပေးပြီးတော့ပေါ့နော်ကျွန်တော် KB ဝေပေးနဲ့ brother တို့ကိုပြန်လဲ change ပေးတယ်ပေါ့နော်ပြီးရင်တော့ပေါ့နော်ကျွန်တော်တို့ရဲ့ဒီဘေးနားလေးက friend ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်လိုက်မယ်ပေါ့နော် okay ဒါဆိုလို့ရှိရင် brother တို့အနေနဲ့ profile ရဲ့
ရှာတဲ့နေရာကို brother တို့နဲ့ရောက်ရှိသွားမှာဖြစ်တယ်ပေါ့နော်ဒီနေရာမှာဆိုလို့ရှိရင် brother တို့အနေနဲ့ပေါ့နော်သူက referral တယောက်ရှာနိုင်တာနဲ့ brother တို့ကို 0.0020 တွန်ပေါ့နော် free ရလကားပေးတယ်ပေါ့နော် brother တို့အနေနဲ့ပေါ့နော်ဒီနေရာမှာပေါ့နော်ဘယ်လို referral ရှာရမလဲဆိုလို့ရှိရင်တော့ပေါ့နော်ဒီနေရာမှာ brother တို့အနေနဲ့ဒီနေရာမှာသူက copy ဆိုတဲ့နေရာလေးရှိတယ်ပေါ့နော်အကောင့်လေးကိုယူပြီးတော့ပေါ့နော် brother တို့က referral ရှာခြင်းတဲ့နေရာလေးကိုဒီနေရာဒီကောင်လေးရဲ့ link လေးကိုရှာပေးလိုက်မယ်ဆိုလို့ရှိရင်တော့ပေါ့နော် brother တို့ရဲ့ link ကိုဝင်ပြီးတော့ပေါ့နော်အကောင့်ဖွင့်တဲ့သူရော brother ရောပေါ့နော်ထွန်ကွိုင်တွေကို free ရရှိမှာဖြစ်တယ်ပေါ့နော်ဒီ gain လေးရဆိုလို့ရှိရင်တော့ပေါ့နော် brother တို့အနေနဲ့ပေါ့နော် Dead Empire gain လေးရဆိုလို့ရှိရင်တော့ပေါ့နော် Telegram မှာထွက်ထားတာလဲပေါ့နော်တိတ်မကြသေးဘူးပေါ့နော်အမှန်တကယ်လဲပတ်စံထုတ်လို့ရတဲ့ gain လေးဖြစ်တယ်ပေါ့နော်သူကလုံးဝ scam မဟုတ်ဘူးတော့ပေါ့လုံးဝ scam မဟုတ်ဘူးပေါ့နော်အလိမ်ညာလည်းမဟုတ်ဘူး brother တို့အနေနဲ့သူပေးထားတဲ့ limit ပမာဏရောက်ရှိပြီးတော့ပေါ့နော်ထွန် limit ပမာဏရောက်ရှိလာပြီဆိုလို့ရှိရင်တွန် wallet address ထည့်ပြီးတော့ပေါ့နော် brother တို့အနေနဲ့တန်ကနေထုတ်လို့ရရှိမဲ့ gain လေးဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ကျွန်တော်အခုလို brother တို့ကိုပြန်လည်မျှဝေပေးခြင်းဖြစ်တယ်ပေါ့နော်